အလုံးဝင်မင်္ဂလာပါဒီဗီဒီယိုမှာတော့ကင်းကနန်းနီကိုလူလဲကူကူနဲ့စိတ်တွဲနေဘလို့တွက်လို့ရတယ်ဆိုတာကိုပြပြသွားမှာဖြစ်ပါတယ်ပြီးထားတဲ့ကင်းကူတွေကိုဂယူဆိုင်ကြည့်မယ်ဆိုရင်ရှီကင်းနှလုံးပေါင်းလက်က30ရပါတယ်ပထမတွဲမှာ1ခုဒုတိယတွဲမှာ4ချောင်းတတိယတွဲမှာ10နှစ်ပေါင်းလိုက်ရင်30စီရပါတယ်နောက်ကင်းနှလုံးကတူပါတယ်ပထမတွဲ9နဲ့ဆုံးနေဒုတိယတွဲ10နဲ့ဆုံးနေတတိယတွဲ3နဲ့ဆုံးပါတယ်ဒီလိုမျိုးအချက်တွေနဲ့ပြည့်စုံနေဆိုရင်တော့ကျွန်တော်တို့နှစ်ဆင့်တွက်ရုံနဲ့အဖြေရပါတယ်။အဖြေရဲ့ရာခိုင်နှုန်းကတော့ဆယ်ခန်းနဲ့နှစ်ခုကိုမြောက်ပြီးတော့နောက်ခန်းနဲ့ပေါင်းရင်ရပါတယ်။ပထမတွဲမှာ1နဲ့9ကရှိခင်းဖြစ်ပါတယ်။ဒါကြောင့်1 9 9နောက်ခန်း9ကိုပေါင်းလိုက်တော့16ရပါတယ်။အဖြေရဲ့ရာခိုင်နှုန်းက16ပါ။ဒုတိယတွဲမှာဆိုရင်4နဲ့6ဖြစ်တဲ့အတွက်ကြောင့်မလို့4 6 24 1ပေါင်း25ရပါတယ်။ဒီလိုပါပဲတတိယတွဲမှာဆိုရင်8နဲ့2ဖြစ်တဲ့အတွက်ကြောင့်မလို့8 2 16 3ပေါင်းတော့19ရပါတယ်။အဖြေရဲ့နောက်ဆုံးကိန်းနှလုံးကတော့ခုခန္ဓာနှစ်ခုမြောက်လဲနေတဲ့အတူတူပါပဲခုခန္ဓာနှစ်ခုကတူတဲ့အတွက်ကြောင့်မလို့ခုခန္ဓာကိုနှစ်ထပ်တင်ရင်လည်းရပါတယ်ပထမတွင်မှာဆိုရင်ခုနှစ်နဲ့ဆုံးတဲ့အတွက်ကြောင့်မလို့၄ခုပါဒါကြောင့်အဖြေက၁ချောင်း၄ခုပါဒုတိယတွင်မှာဆိုရင်လည်းနောက်ဆုံးကိန်းတွေက၁ဖြစ်တဲ့အတွက်ကြောင့်မလို့၃ညတင်နေဆုံးပါတယ်အဖြေက၂၅၃ညတက်ပါတတိယကိန်းတွင်မှာဆိုရင်လည်း၃နဲ့ဆုံးတဲ့အတွက်ကြောင့်မလို့နှစ်ထပ်ဆိုရင်၉ရပါတယ်၃ည9နဲ့ဆုံးပါတယ်ဒါကြောင့်အဖြေက1939ပါအခုကျွန်တော်တို့ပေးထားတဲ့ game ready ကိုမျှောက်ကြည့်မယ်ဆိုရင် second 32နဲ့မျှောက်လို့ရပါတယ ဘာလုံးဝင်မှန်မှန်ကန်တော့နိုင်မယ်လို့ယူဆပါရယ်အခုရလာတဲ့အဖြေတွေကိုကြည့်မယ်ဆိုရင်ရှီကင်းတွေကိုကြည့်ကြည့်ပါ1 2 2 2 3 2 4 2 5 2 6 2 7 2 9 30အစင်လိုက်စီဖြစ်ပါတယ်ဒီအချက်ကိုသတိထားမိတဲ့ဆိုရင်တော့ဒီကိန်းတွေတွေမြောက်တဲ့အခါမှာအခုထပ်ပို့ပြီးတော့ငြင်းငြင်းဆက်ဆက်ပြောင်းနိုင်လာမှာပါအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်